သစ္စာပါရမီဆိုပြီးတော့သွားလိုက်တာသစ္စာပါရမီရဲ့တတိယဂါထာမှာယထာပိဩတတိနာမတုလာကူတာတတိဝတိသမယေဥဒုဝတေဝနာဝောကမိဝိထိတော်တွေ့လိုက်ကဲမောင်ဦးဇင်းလောကြီးအတိဟုမာဟုသောဟံဒါရိဘုရားဒါရိဘုရားဂာရိနေဟိသမဝါကုံသောဘုရားဓမ္မေဒါရိဘုရားကုံသောအကြောင်းတရားတို့ကိုဝိသေနံသောသုရစိဉ္ဇိတတော်သတ္တမကုလကုမြောက်သောသစ္စာပါရမီသစ္စာပါရမီကိုရိတဝါမီ၍သုမေရဗန္ဒိတာပညာရှိသုမေရသုလာဟုသောသေတဝံဖြစ်သောသုလာဓာရိဝဓာရိဝေဓာရိဝကတ္တာနန္ဒေတဝါသောလောကေလောကတ္တာသောဘိလောကတံလောကီသုလာဘူတာခြေတပွဲဖြစ်သောဟောတိနာမတာယုဇေတိတိတာယုဇေတိတိဓမ္မေသာဝတုတေသာဝတုရေဝရုဏသာဝတုရေဝရုဏလကောဝတဝတေဘုဒ္ဓဝတေဝါဘုဒ္ဓဝတေလကောဝိသိတော်ဝိသိတော်ဓမ္မနာမိတိမာတိတာသဓမ္မနာတိတာဘဝရိတာဟူသောသွားခြင်းခေသွားခြင်းခေမှာနောကပတိယတံဘဂဝိတုထဲလိုက်တာမနဲ့ဆိုရိုးရိုးလေးသွားလိုက်ရရတယ်ပါတဲ့လားဆိုယထာပိဥပမာမိတိကဘောတိနာမတောက်ရှူးကျဲတောက်ကြကျဲပါပဲဗျာနော်အဲ့ဒါကိုတောက်ရှူးကျဲတော့တောက်ကြကျဲမိတိတာရုကနန်းနဲ့တဘောတော့လောက၌တုလာဘူတော့တုလာဘူတော့နှိုင်းချိန်ကြောင်ဖြစ်၍ဖြစ်သည်ဟုတ်တော်ဖြစ်၍သမယေသောအခါ၌၎င်းဥတုဝတေဝမိုးအခါ၊နှွေအခါ၌၎င်းဝိထိတော်သွားမြဲလမ်းမှာနောက်အောက်ကမတိယထာမခွဲခွာတကဲ့သို့တထေဝထို့သူသားနှင့်တွာမိသင်သည်လီသစ္စေသူသစ္စာတို့၌ဝါသစ္စာတို့ဤဝိထိတော်သွားမြဲလမ်းမှာမာဝကမိမဖဲပါလင်သစ္စာပါရမီကံသစ္စာပါရမီတို့ဂန္ဓဝါရောက်၍သမာသမောတိအရဟတမဉ္ဇဏတပ္ပိညုတဉ္ဇဏတို့ပါကုဏိတ္တိရောက်လကံဤတိဤတို့အာဒဏံမိမိကိုယ်ကိုဩဝတိဆုံးမပြီအဲ့ဒီမှာတကယ်တော့သမယေကိုကြတော့သူကဘာဥဒုကိုယူပါတယ်စောင်းဥဒုကိုယူပြီးတော့နောက်ဥဒုနဲ့ဝတ်တိကြတော့ဝတ်တိကိုမိုးဥဒုယူတဲ့အတွက်ကြောင့်ဥဒုကိုဘာဥဒုယူပါတယ်ဒုဝဝတ္တကမောဥဒုမနနမောဥဒုရှေ့ကဟွာကြတော့ပြောဥဒုကြတော့မဖြစ်တော့နှွေနှွေဖြစ်သွားမှာနဲ့နှွေမိုးစောင်းတောက်ရှူးကျဲလို့ဆိုတဲ့တောက်ကြကျဲကမိမိရဲ့လမ်းကြောင်းကနေပြီးတော့နှွေမိုးစောင်းမိမိသွားမြဲလမ်းကနေပြီးတော့မသက်ဆင်းတဲ့သို့လမ်းကြောင်းမပြောင်းတဲ့သို့ဒီဖရာအလောင်းသူ့မိသားရဲ့တေကသူ့ကိုယ်ကိုပြန်ပြီးတော့ဆုံးပါတယ်သင်လည်းပဲသစ္စာလမ်းကြောင်းကနေပြီးတော့တိမ်ဆောင်ပြီးတော့ပါတဲ့တော့မသွားပါနဲ့အဲ့ဒါလေးပြရအောင်။နောက်ဒိဋ္ဌာနပါရမီရဲ့တတိယဂါထာလေးယထာပိပပတောသေလောအသလောသုပတိဋ္ဌိတော်တွေ့လားဟဲ့။နာကံပတိဘူတဝါတေဟိသကထာနေဝဒိဋ္ဌတိရှင်နေရီယာကတော့အပိဥပမာမိတိကဆိုပြီးတော့ယထာနာကံမတိယထာမတုံလှုပ်တကဲ့ဆိုဒီလိုသွားတာဘာသာဒီကကတော့ခွဲမနေဘူးဘလို့တွဲချင်လိုက်တော့ယထာပိပါတဲ့တော့ဥပမာမိမိကဒီလိုပြောရမလားနော်ဘောင်းပစင်းအဲ့ဒါလေးလောက်ဆိုအတိကုမာဟုသောဒါရိဘောဒါရိဘုဒ္ဓရာဘုရားဒီအင်းကြီးဒါနာသာရာအကြောင်းတရားခုနှစ်ပါးမှာဘာကုံတော်ဘုရားဓမ္မေဘုရားဒီကိုပြုရကုံတော်အကြောင်းတရားတို့ကိုဝိသေနံတော်သုခသိဉ္ဇရတော်အတ္တမရှိကုန်ရောသောဒေဋ္ဌာနပါရမီဒေဋ္ဌာပါရမီကိုဒေဋ္ဌဝါမီရေသုမီရဗန္ဒိတာပညာရှိသုမီရာသဗ္ဗတောတောင်းလီတတိရောဒီရောကြောင့်သူရင်းကြီးတော်သဗ္ဗတောတောင်းလီရသောမတော်လုံးဒီသုပတိကြီးတော်ကောင်းပါဒီဒီဟုတော်ဝါဖြစ်၍နာကသုပတိတော်ကောင်းတော်ဒီဒီဟုတော်ဝါဖြစ်၍ကုဒဝါနေဒီပြင်းတော်တော်လေပြင်းတော်တော်လေမူတိုင်းတော်ကြောင့်ပြင်းတော်တော်လေမူတိုင်းတော်ကြောင့်နာကပတိရေသာမတော်လုံးတကယ်တော်တကယ်ခါနေဝါဒီနေ့တိုင်းတော့ရနိုင်တာလေသိတိတိယတာဒီနေ့တို့ဧဝမေဝါဘုရားတို့သူတာလေရပြီရပြီနော်အဲ့တော့ဒီမှာဒီရှင်းနေတရားကတော့ရှိကနေထည့်သွားတာရှင်သာတိဘုဒ္ဓရာကိုတန်ကျယ်ပြီးတော့ရှစ်ခုမြောက်ပါရမီကိုဗုဒ္ဓဖြစ်ကြောင်းတရားတွေကိုပြုတတ်တဲ့ရှစ်ခုမြောက်ပါရမီကိုတွေ့ရဆိုပြီးတော့အဲ့ဒီစာပိုက်လေးထဲထည့်ထည့်သွားတာတွေ့နေတယ်ပြီးတော့ဒီစာ50နဲ့တင်ပါတို့တော့ပုံစံဟောင်းများရှိသေးလားဟဲ့
ရှိလားမရှိဟမ်မရှိဘူးကာမျက်နှာငါးကဲနဲ့နေကာမျက်နှာငါးကဲနဲ့နေမှာဒါပေမဲ့အောက်ဆုံးကဟာလေးနည်းနည်းကြိုက်တယ်ဗျသလတာဃဝတိပထဝီဥစုယန္တာဝပီလိကံတေလာယန္တေယထာစက်ကံဧဝါကံမတိမေတိမီဖြစ်လာတယ်နော်အဲ့ဒါလေးကောင်းမယ်ရှင်။အောက်ဆုံးကြီးမှာတက်လိုက်ပါဦးရှင်။သလတာဆိုပြီးရဟဝတိ။ပဒဝီနေလေတောင်းအတုကောင်းစွာမဟာပဒဝီတိ။သလတာသုံးလုံးဒီရရှိကြရမတိသဝတိမိ။ပုစုဒီကြံတော့ကိုမိလာဒီငေကုံတော့သူတို့ဒီဟတိဒေသောပြင်ဒီလေးတန်တရားဒီလေးတန်တရားတော်ပုစုယံကြံရည်ဒီကြံရည်လက်တရားဒီပရိသမေတဝါပပလည်းဤလေကပတိဝါသုံးလုံးတကဲ့သို့သုံးလုံးတကဲ့သို့ဒီယံဒီဘုရတရားဒီဗီရတိဒီဘုကုံတော်သူတို့ဒီရောတိတရှင်အပ်တော်စက္ကတရားတရားဒီပပိတဝါပပလည်းဤလေကပတိဝါသုံးကပတိယသာသုံးလုံးတကဲ့သို့ယဝန္တရာဘုဝတုဒီဒီဒီတနေ့လေတော်အထုကောင်းပါမြေကြီးဒီကပတိသုံးလုံးဤဒီဝါနဒီနေတရားလေးတပည့်တော်ရှာမတွေ့ပြည့်ကြည်နေတဲ့နေတရားလေးပြောက်သွားဟမ်နေတရားလေးကြည့်ပြောက်အောင်ဟေ့အဲ့ဒီ52မှာရောပု္ပ္ပာဟောင်းလေးညာရှိသေးလားဟေ့ဇလတာရဲ့အထက်ကပါတော့ဟေ့ဧတကာယေဝတေလောကေယေဓမ္မာဘောဓိပါသနာတတုဌာဏတ္ထိအညတရာဒါလံတတ်ခပဋိဒဟပြည်လိုက်နော်အဲ့ဒါလေးဆိုပါအောင်ပြည်ဒါရီဘုရားဒါရီဘုရားငါဘုရားဒီဘုရားဓမ္မရာပြုကိုပြုတာကိုတော်ကြောင့်ဘုရားတို့ကိုဝိသိဏံတော်သုခသိဉ္ဇလတော်ဤမာတကပါရမီရောဆေဘာတော်ပါရမီတို့ကိုတေဝါဒီသုမီရမန္တိတာဒီနာတိသုမီရာဘောရိပါဒရာရတမိညာလမိညာဉာဏ်ကိုယေတိတတ်ကိုတော်ဤဓမ္မာချင်းကြောင့်ဘုရားတို့ဒီတန်ဤရှိကုန်၏သောကိသောကေတုပိသောကေဣတုယော၌ဘောဓိတတ္တိဟိဘောဓိတတ္တိဘုရားကောင်းတို့သည်ပြိပူရိတဗာတဝဉ္ဇေရှေယကုံတော်ဒေရဝတ်ကိုအကြောင်းတရားတို့သည်ခေတ္တကာယေဝါဒါနပါရမီသာတိရောဆေပိသောအကြောင်းတရားတို့သည်ဒါလေယဝတိဖြစ်ကုန်၏နောက်အဲ့ဒါလေးတို့ကလောကေလောက၌ဤဓမ္မာအကျင့်တရားတို့သည်ဘောဓိပါသနာရတမဉ္ဇံတပ္ပိညုတဉ္ဇံကိုယဉ်တံစေကုန်၏တိဓမ္မာထိုတရားတို့သည်ဧတကာယေဝဤညအတန်းရရှိသောပါရမီ၁၀ပါးတို့သာသည်တတော်ထိုပါရမီ၁၀ပါးမှဝါပါရမီ၁၀ပါးကျဥဒ္ဒံအထက်၌ဝါအလွန်အညတရအခြားသောတရားသည်နတ္ထိမရှိအဲ့ဒီမှာသူကဗာပြောသွားတော့အညတရမှာရှိတဲ့တရပစ္စည်းသည်များသောအားဖြင့်တရထသတ္တမိယာဆိုတဲ့နဲ့၌လိုများသောအညတရတဘာသောအယတ်၌အညတရကျင်၍ဒီလိုလေးအနက်ပေးတာသို့တော်လည်းပဲဒီမှာတရပစ္စည်းဟာပထမအနက်ကိုဟောတယ်ဆိုပြီးတော့အညတရအညာတဘာသောတရားသည်နှက်ချီပါတယ်တော့မရှိတော့ကတ္ထသူပါရမီ၁၀ပါးမြတ်တရားတို့၌တွန်းသင်သည်ဒါနံခိုင်မြဲစွာပဋိဒ္ဓဟပြီးပါလောဣတိဤသို့အတ္တနာမိမိကိုယ်ကိုဩဝတိဆုံးမသည်ဘာသာရိကနိတ္တရာလေးတစ်ချက်ပြန်ကြည့်ဟေနော်သူကရိုးရိုးလေးပြောတာရေဓမ္မာအကျင့်တရားတို့သည်ဗောဓိပါသနာအရာဓမ္မဉာဏ်သဗ္ဗညုတဉာဏ်ကိုယဉ်တံစေကုန်၏လောကီလောက၌ပေါ့လောကီလောက၌ရေဓမ္မာအကျင့်တရားတို့သည်ဆိုတာယခုနပြောခဲ့တဲ့ပါရမီ၁၀ပါးကိုပြောတာမလားဟဲ့ဟုတ်တယ်မလားလောကီလောက၌ရေဓမ္မာအကျင့်တရားတို့သည်ရေဓမ္မာ၏အရာကိုကောက်ပါဆိုရင်ပါရမီဘယ်နှပါးပြန်ရမလို့၁၀ပါးဗောဓိပါသနာရာထပညာသဗ္ဗညုတဉာဏ်ကိုယဉ်တံစေကုန်၏တေဓမ္မာထိုတရားတို့သည်ဧတကာယေဝဤမြလောက်တို့သာသည်ဤမြလောက်ဆိုတာဘယ်နှပါးပဲရှိတော်မူ၁၀ပါးမြသာသည်နောက်ဧတကာယေဝဤမြလောက်အတိုင်းကြီးရှိသောပါရမီ၁၀ပါးတို့သာသည်အဲ့ဒါပြီးတော့မှသူကဗာသွားတော့ဆိုတော့တတုတ္တိကိုတတုတ်တတုတ်တံကိုဘယ်လိုပြောမလဲတတော်အုတ်တံနော်တတုတ်တံကိုဘယ်လိုပြောတော့ရင်တတော်အုတ်တံတတော်ထို၁၀ပါးဖြစ်ဟုတ်လားဒီအုတ်တံပါတဲ့တော့အလုံးအညတရဘယ်လိုပြောမလဲတဘာသောတရားသိသရပစ္စည်းကဘာနဲ့ကိုဟောတော့ဟိပထမအနဲ့အညတရကိုဘယ်လိုဖွင့်လိုက်မလို့အညတရအညာတဘာသောတရားသိနတ်ရှိပါတဲ့တော့
မရှိသူမေတ္တာသူမေတ္တာတွန်းသည်တခါသူပါရမီ7ပါးအကျင့်တရား၌ဒါန်လာခိုင်မြတ်စွာပဋိဌာပါတဲ့တော့ဒီပါတော့ဒါပြောတာမလားဟိဘာမေးတော့ဟိအညတရာ၌ပစ္စတ်ဟဲ့အညတရာ၌ပစ္စတ်ခခင်ရှားလေတွေ့လားဟိအညတရာ၌ပစ္စတ်ခဆိုတာပစ္စည်းရဲ့အနေမို့လားဟိပစ္စည်းအခဆိုတော့ပစ္စည်းရဲ့အနေကဒီမာတရာပစ္စည်းကအညတရာကျင်ထား၍အညတရာအခြားသောအရာတိုက်ဆိုရနိုင်ဆိုတဲ့အနေမပြီးပဲနဲ့ဘယ်လိုပြီးတော့ဟိအညတရာအညံပါတယ်တော့ဟိတဘာသောတရားသီးနတ်ထိပါတယ်တော့မရှိဒါကြောင့်တရားပစ္စည်းဒီဒီမှာဘာနဲ့ကိုခေါ်တော့ဟိသီးဆိုတဲ့ဘာနဲ့ကိုခေါ်တော့ဟိပထမအနေဒါကြောင့်ပုစကကဒါကိုဖမ်းသွားရပါလားဟိနောက်တစ်ချက်ကဘာမေးတော့ဟိပဋိဌာဟကတော့တပည့်တော်တို့ပဋိဌာဟတီလော့မလားဟိတီလော့ဆိုတော့တပည့်တော်တွန်ပေါ့ဟုတ်ပါလားတွန်တင်သီးပေါ့နော်တွန်ပါတဲ့တော့တင်သီးနော်ရှင်းနေပြရကြည့်မေးတာမတူဘူးဒီမေးခွန်းလေးကတော့ဘသူ့ကိုကြည့်မေးသွားတော့ဘာသာတီကာကိုကြည့်ပြီးတော့ဘာဖြစ်သွားလဲမေးသွားတာပြီလားဟဲ့နော်အဲ့ဒါရလားဟဲ့နော်အဲ့ဒီနေတရားလေးရှင်းနေတရားနဲ့တော့မတူတပည့်တော်ဆိုသွားတယ်နေတရားလေးတစ်ချက်မှန်နော်နောက်ဘာမေးသေးတော့မေး50နှစ်ကျော်နော်53ဟောပါရှိတော့ဟဲ့ဒုတိယကံသာဒါလေးမေးတယ်ဩဘိကာတတိတာဘီတာဗန္တံဗျာတိတမာနတာမဟာဇနာတမာကံမဒီပင်ကရမူပါကမောတပည့်တော်တို့ဇာလန်ကြီးရဲ့အသွားလေးကမောင်တို့သိတယ်ဟိဘသူတော့ဒီပင်ကရာဖျားမြတ်စွာကြွလာတဲ့အခါမှာသူ့ဗေဒာယသိခန္ဓာကိုယ်ကိုတကားချင်းပြီးတော့စုပန်နေတဲ့နေရာဟုတ်လားဗျာဒိတ်ခံနေတဲ့နေရာမဟုတ်လားဟိအဲ့ဒီခါကျမှလူတွေကရောက်လာတာကဲဆိုပါအောင်ဒီမောင်မစင်းပါသနာများစွာတော်လူပေါင်းတို့ဒီဩဘိကာထိလန်တော်လုံးဒီသာကုန်ဒီသတိသာဖြစ်တော်လည်းစေတောလံချင်းရှိကုန်သည်ဒီတာကြောက်ကုန်သည်ဒန္တာသမုဒ္ဒလုံးရှိကုန်သည်ဓာတိတာမာနနာကြောတော်သိရှိကုန်သည်ဝါပိတိတိတေအနိစ္စံသမုဒ္ဒရှိကုန်သည်ဥဒ္ဓဝါဖြစ်ကုန်၍သမာကံမအညီကြောက်တာကုန်၍ဒီပင်ကရံဒီပင်ကရံမြတ်စွာဘုရားသောဥပါကမုံဒီကကြကုန်သည်ဒီရနော်ဗာမေးတော်မေမေတိကြနော်မေတိကြကတော့ရိုးရိုးပါပဲမဟာသနံများအဲမဟာဇဏများစွာသောလူအပေါင်းသည်ဩဘိကာထိတ်ကုန်သည်တတိတာနတ်ကုန်သည်ဗီတာကြောင့်ရွံ့ကုန်သည်ဗန္တာတုံလုံးကုန်သည်ဗျာတိတာမာနတာဆင်းရဲသောစိတ်ရှိကုန်သည်ဟုတ်တော်ဖြစ်၍တမာကမပေါင်းစုံ၍ဒီဝင်ကရာဒီဝင်ကရာဘုရားမြတ်စွာကိုဥပကမုံချင်းကကြကုန်ပြီနော်သူရှိရဂါထာလေးကြောင့်ဆိုကြောက်ကုန်တယ်ဗျာနော်သူရှိရဂါထာလေးကသူရှိရဂါထာလေးကတပည့်တော်ဟိုဖះကိုစွန့်လုတ်ကျွေးခဲ့တာဗျာနော်ဖះကိုစွန့်လုတ်ကျွေးခဲ့တော့ယခုနတုန်းကတပည့်တော်လှည့်သွားတဲ့သလိတာသာဝဝတိပထဝီဆိုပြီးတော့ဘာတုံထုတ်သွားတယ်မြေကြီးတုံထုတ်တာခုနတပည့်တော်ပြီးတဲ့နေတရားမှာဒီကြံကိုညှစ်တကဲ့သို့ဘာကြီးကတုံထုတ်သွားတော့မြေကြီးကတုံထုတ်သွားတဲ့အတွေ့အကြုံအဲဒီမှာကတာနေကတတသသဟတာနိဂုံဘီနိသတတာဘဟုတွေ့လာဟိတံပုံနာမထိတာတတ္ထာအညမင်ညာပကတိတာတွေ့လာဟိနောက်ယခုနတော်မှာတပည့်တော်တို့ဆိုသွားတဲ့နေတိယမှာယန္တရာတုံ့ထုတ်တဲ့ကဲ့သို့မြေကြီးတုံ့ထုတ်သွားတဲ့အတွက်ကြောင့်အဲ့ဒီမှာများစွာသောလူအပေါင်းကဘာဖြစ်ကုန်တော့ဟိကြောက်တာပေါ့နော်အဲ့ဒါတတ္ထာတွေ့လာဟိပထမဆုံးကဒါတွေ့လာဟိတတ္ထထုစွမ်းလုတ်ကျွေးရာအယံ၌ဂတာဂတာနံဥရိုဤအနေကသဟတာနိအထောင်မကများစွာတို့၎င်းဂုံဘီနံစွမ်းချက်ဥတို့ဤဘဟုများစွာသောတတ္တာတတ္တာနိစ္စအရာတို့သည်၎င်းအညမဉ္ဇံအချင်းချင်းအညမဉ္ဇံအချင်းချင်းသူကဘာလို့ကတတ္တာတတ္တာနိစ္စကဘယ်ကလာကုံမီနာစွာချက်ဩတို့ဤဘဟုများစွာကုံသောတတ္တတတ္တဟုသူကဘယ်လိုဖွင့်တော်သောတတ္တတတ္တနိစ္စအရာတတ္တအရာတို့ဒီ၎င်းအညမင်ညတန်ခတ်ထိတာအချင်းချင်းထိတိုင်းအကုန်သည်ဟုတ်တော်ဟာဖြစ်၍တင်စုံနာမထိတာမှုတ်မှုတ်ညံ့ညံ့
ကြေမွားယောဒန်ကြေမွားကုန်လျက်လုံးခွေးကြကုန်ပြီ။အဲ့ဒါယခုနတော့မြေတုံထုတ်သွားတဲ့အတွက်ကြောင့်တပည့်တော်တို့ဘာဒီကွဲကုန်စွန်းအိုးတွေကွဲကုန်တာစွန်းအိုးတွေကွဲတဲ့အတွက်ကြောင့်ဩဘိကတတိတာဩဘိကတတိတာဘီတာမဟာကနာမဟာကနာဆိုတာဘယ်ရောက်နေတဲ့လူတွေတော့ဟိစွန်းကတ်ရအရရောက်နေတဲ့လူတွေကဘာဖြစ်ကြတာလဲကြောက်ကြောက်တဲ့အတွက်ကြောင့်ဘသူ့ကိုသွားပြီးတော့ချင်းကတ်တော့ဒီမေဃရာဘုရားမြတ်စွာကိုသွားပြီးတော့မလုပ်ကြရမင်းချင်းကတ်ကြတယ်အဲ့ဒါပြောတာရိုးရိုးလေးပဲမေးနော်နောက်ပါမေးသေးတော့မေး53ဟမ်6ကာထာမြောက်တတသမ္မတတော်ဓမ္မံဗုဒ္ဓဘူမိန်အတိတတော်ဒေနာယံကံပိတာပထဝီဒသသဟတိသတိဝကေတပည့်တော်တို့တသောသောလောကတ္တပေါ့နော်တသောလူနဲ့တကဝါတော်တသောသောလောကတ္တမှာအယံပထဝီဤမဟာပထဝီမြေကြီးသည်ကံပိတာပါတဲ့တော်ဟိတုံလှုပ်နော်မြေတုံလှုပ်တာလှုပ်ပါအောင်ဟိပါတဲ့ဘုရားဘုမေတရားပြည့်စုံဤတောင်းစေသောဓမ္မံပါရမီတေဝဇောဝတရားလောကိတာသောအကျွမ်းမနေမရှိအကျွမ်းအတန်မရှိဒီအဖြစ်ဖြင့်တတ္တာလူဝိရဗတိတ္တာသူလူဝိရပညာရှိသည်သမထသောသုံးတဆင်းဒေနာဒုလုံးတော်အကာ၌သတ္တပရိဒါသူဝိဒ္ဒာသူကသုညာတိသူဝိဒာဤဓမ္မလေးစင်နာပါရမီစေပါအကြောင်းတရားကိုသိဉေသောဉာဏ်ဤအမှုပေါ်ကြောင့်သတ္တဝိဒိဏ္ဍိတကွာသောလောကီလောက၌သတ္တတတိတတောင်းသောနေတပမာဏရှိသောအယံမအယံမထဝီဤမည်ကြီးသည်ကမိတာသုံးလုံးဤဘာမေးတော်မူနေပြီးကြမယ်ဆိုတော့ဒီတိုင်းလေးပြေးလိုက်ရတယ်နော်ဘာမှမခက်ဘူးပြီးရပြီနော်ဒီဘက်တော့ကြော်လိုက်မယ်54ဗာမေးသေးတော့ဟိဒီဘက်တော့54ရဲ့၅ခုမြောက်ဂါထာမှာယာဟုမုတ်တော်ယထာသူရိယောဒါဘီနအတိရောစတိတထေဝလောကမုတ်စိတ်တဝဝီရောစသီရိယတုဝံတွေ့လားဟိနော်ဆိုပါအောင်ဟိအယသူမေရာသမရတာအယသူမေသူမေရာယသူမေရာယေတိရာဟုမုတ်တော်ရာဟုခရမသုတော်သူရိယောနိမေတိသာမေရာအယောင်ချင်းအတိရောတိနိသေရောတိယရာတိနေတကဲကောတေဝသောအတူတာသူဝံဝံတိတိတိဘုဒ္ဓတော်အတွင်းယေလောကကိတ္တာလောကမှာဝါလုံးသောတော်ဘဝသူလောကမှာဣရိယာမယအတိရောဖြင့်ဘုဒ္ဓတော်အတွင်းသောသာဝိသောသာဟိတိနေတိနေတိတိဝံတင်သည်အဲ့ဒါလေးကောင်းဟဲ့ခဲ့ပါကလေးရပါအယသူမေတာပန္တိတာလေအယသူမေတာတာပတ္တတာပတ္တတာဟောတာပတ္တတာယသိအဆက်စစ်ဒီနားလေးတပည့်တော်ဖတ်တယ်ယသိကိုအဆက်စစ်ကြည့်ပြီးရောဟဲ့ကြော်လိုက်မယ်နော်54ပု္ပ္ပာဟောမရှိဘူး5555မှာတပည့်တော်တို့အောက်ကနေရေရင်လေးတန်းမြောက်အဟံတေနသမယေနသတိလောဥက္ကဥက္ကတာပနောဥက္ကတာပနောအန္တလိက္ခမိစရဏောပြင်စဗိညာသူပါရကုတွေ့လားဟဲ့နော်ဒီမှာဥက္ကတာပနောရေဆိုကြည့်ပါဦးအဟံငါတိတွေ့လားသတိနာခြေကာ၌ဒီပင်ကရောနာမဒီပင်ရာမြည်သောဘုရောတတမြတ်စွာဘုရားသည်ဥရပါတိနေရာမုတော်မူ၏အဟံငါတိသေနာသမေရာဒုတိပင်ကရာမြတ်စွာဘုရားမုတော်မူသောအခါ၌အဟံငါဘုရားသည်ဥက္ကဥက္ကသာပသောသေသောဒီလာရှိသောဝါညောသောသောဒီလာရှိသောအန္တရိခံမီကောင်းကင်၌စရဏောစရဏောဘလုံးငယ်သောတတ်တဲ့သောသောပြန်သောနိုင်သောပြေသာဘိညာပြေသာဘိညာသူဘိညာ၅ပါးတို့ဤပါရကုဝတိယေသာအ၅ပါးတို့၌ပြေဝလဲဤလဲဤပြေသာဘိညာသူဘိညာ၅ပါးတို့ဤပါရကုဝတိယေသာ၅ပါးရှင်တေဝိသနာအဝါဝါဒာဒေလာချက်ချက်ကတဘတို့ရောက်တော်ပတိဇတော်သူမိရာမိတော်ရေသိတိဟောတိဖြစ်သည်ဟုတ်လားဒီကြတော့ဥက္ကတာပနောမဟုတ်နော်ပြကြတော့သူဘယ်လိုဖြစ်သွားတာလဲ။နောက်ထပ်ပါကလေးကတမျိုးလေးတော့ဖြစ်သွားတာနော်။ပြီးရောဟိ55ဘာမေးတော့ဟိမရှိ56
96ရဲ့ဂါထာအောက်ဆုံးမှာဟိအောက်ကနေတက်လိုက်ရင်အတိတိဟထမုတ်ပေတော်ဒီဘင်္ဂရောမဟာမုနိသောပတိရိပရုခောဝတာလရာဇာဝပုတ်ဖြစ်တော်ပပါဒါဝတိတန်သတမန္တာဓွာရယောစနေတွေ့လိုက်နော်အဲ့ဒါတပည့်တော်တို့ဒီဘင်္ဂရာမဟာမုနိဒီဘင်္ဂရာမြတ်စွာဘုရားသည်အတိတိဟထမုတ်ပေတော်အရတ်တော်ကအတောင်ဘလောက်ရှိ80ဒီသောပတိဒီပရုခောဝါစီမီတန်ကြီးကဲ့သို့တင့်တယ်တာလရာဇာဝအင်ဂျင်မင်းပင်ကဲ့သို့ပုတ်ဖြစ်တော်ဘာကြီးပွင့်နေတော့မင်းပန်းကြီးပွင့်နေတယ်တမန္တာဓွာရသယောသနိထဝွန်ကျင်72ယူဇနာတတခုဘုရားမြတ်စွာဤပပါကြောင်ကြည်တော်သည်ဓာဝတိပါရတော်ပြေသွားကြီးနော်တွေ့လားလေနော်ဒါဒီဘင်္ဂရာဘုရားမြတ်စွာရဲ့အရတ်တော်ကဘယ်လောက်တော့အတောင်80ယူဇနာအဲဟွာကတပည့်တော်တို့ကြောင်ကြည်တော်ကဘယ်နဲ့ယူဇနာပြန့်နှံ့တော့လဲ12ယူဇနာပြန့်နှံ့နေနော်12ယူဇနာပြန့်နှံ့နေအင်ဂျင်ပင်ကြီးကဲ့သို့အပွင့်ကြီးပွင့်ပြီးတော့စင်မီတိုင်ကဲ့သို့ပါရတော်ကြီးတင့်တယ်လေအဲ့ဒါကြီးပြောဒီမှာဟောတပည့်တော်တို့ပု္ပ္ပာဟောင်းလေးရှိသေးလားဟဲ့ဟဲ့အဲ့ဂါထာမေးတယ်။ဩကဲ။ဘောင်စင်းကြီးအဲ့ဂါထာမေးတယ်။ဘာမေးတော့ခဲ့။ရိုးရိုးပဲ။ကဲလုတ်ပါအောင်လေ။ဒီပင်ကတော့ဒီပင်ကရာအမိရတော့လား။ဒီပင်ကရာဒီပင်ကရာဒီတော်မူသောဘာမုနိတ္တဗျာဒီအဒီတိဟတ္တံတောင်းချစ်တဲ့တိုင်းတိုင်းဩဘောတော်အရတော်မြေဒီဩဒီပိပိဩဘောတော်မောဩဘေတော်ဩဘေတော်အရတော်မြေဒီဩဒီပိပိဘာမုနိတ္တဗျာဒီဟောတိဖြစ်၏ဟောတိဖြစ်၏ဟောတိပိမာမုနိတ္တဗျာဒီဒီပါတော်ဘောဝါဇဝေတိအကျံတော်သောသောဏကြီးကဲ့သို့၎င်းဩဘေတော်ပုံတော်သာလရသာဝိယဣတိပိမင်းကဲ့သို့၎င်းသောပတိ32ပါးသောရောင်ရမြတ်သူ၏ဒကနာတော်ကြီး70သောဒကနာတော်ကြီး60သောရောင်ကြီးတော်သူတို့ဖြင့်မကျူးမသောအောင်သိတယ်တော်မူ၏စာဖတ်တာသောပတိ80သောရောင်ကြီးတော်ကြီး32ပါးသောဘာတော်ရောင်ကြီးတော်ငယ်60သောရောင်ကြီးတို့ဖြင့်တင့်တယ်တော်မူ၏ဆိုဟိသမတ္တသတ္တာတို့ဒီမင်္ဂလာမြတ်စွာဘုရားသတ္တာတို့ဒီမင်္ဂလာမြတ်စွာဘုရားဤပါပါကိုရောရောင်ကြီးသမန္တာတဝဲခြင်းရရှိမင်္ဂလာတို့၌ဝါဒနာယောဇဉ်22ယူနာ22ယူနာတို့၌သောသာဝတိဝိဒါဝတိဝိဒါဝတိဤသောဤဒါပဲဒီနည်းကဲ့သို့ဆိုတော့လိုက်ကြအောင်